Hello, ဒီနေ့ကျွန်တော်ဘာကြောင်းလေးပြောပြပေးခြင်းလဲဆိုလို့ရှိရင်တော်တော်များများကကျွန်တော်ကိုမေးကြတယ်မေးခွန်းလေးတစ်ခုကပါလဲဆိုလို့ရှိရင်တော့ထိုင်းနိုင်ငံတဲကို2လဗီဇာ3လဗီဇာ14ရက် free visa နဲ့ဝင်လာပြီးလို့ရှိရင်အဲ့မှာအလုပ်ရှာလို့ရမလားလို့မေးတယ်မလွယ်ပါဘူးအရန်ခက်ပါတယ်လို့ပဲကျွန်တော်ကတော့ပြောပြစီဒါဆိုလို့ရှိရင်သူတို့ကအဲ့ဒီ visa နဲ့ဝင်လာပြီးနောက်မှာနှစ်အရှိန်နေခြင်းနဲ့ဥပမာနှစ်အရှိန်ဆိုတာတဲ့လအရှိပေါ့လအရှိဆိုတော့တစ်နှစ်ပေါ့အဲ့လိုနေခြင်းနဲ့ဘလို့နေလို့ရမလဲတဲ့ဒါပေမဲ့အဲ့လိုနေဖို့ကလည်းပဲအရန်ခက်ခဲပါတယ်ဘာဖြစ်လို့လဲဆိုကျွန်တော်တို့ဝင်လာကြက်ကွာ3လ visa 2လ visa 14ရက် free နဲ့ပဲလာတဲ့ကြောင့်အဲ့ဒီရက်တွေကျော်သွားပြီဆိုလို့ရှိရင်ကျွန်တော်တို့တွေကတရားမဝင်နေထိုင်ဖို့ဖြစ်သွားတော့မယ်ဒါပေမဲ့ကျွန်တော်ကမေးမြန်းစုံစမ်းပေးထားပါတယ်မေးမြန်းစုံစမ်းပေးတဲ့ထဲမှာဘာတစ်ခုသွားတွေ့လဲဆိုလို့ရှိရင်အခု14ရက် visa နဲ့လာမယ့်လူတို့တော့လုပ်လို့မရပါဘူး2လ visa 3လ visa နဲ့ဝင်လာတဲ့လူတွေတက်ကြတော့ရောက်လာတာနဲ့တပတ်နှစ်ပတ်လောက်နေပြီးရတဲ့ချက်ချင်းအဲ့ visa ကိုရှောက်ရမှာပါ။ဘာ visa လဲဆိုလို့ရှိရင်တော့ Thai language school ပေါ့။ Thai ဘာသာရပ်စကားကိုတင်ယူလေ့လာရမှာဖြစ်ပါ။ယူလေ့လာတဲ့အခါမှာတစ်နှစ် visa ရပါမယ်။ကျောင်းကနေပေးမှာဖြစ်တယ်။အဲ့တော့အဲ့ဒီကျောင်းကတစ်နှစ်ကိုဘယ်လောက်ပေးရမလဲဆိုလို့ရှိရင်တော့26,000ပေးရပါမယ်။သူကြတော့ lesson 180စာအတွက်ပေါ့။တစ်နှစ်စာလို့ပြောရမှာပေါ့။ပြီးလို့ရှိရင်ဒီဟာနဲ့ပဲခုန26,000ပေးလိုက်ပြီဆိုတော့လည်းကိစ္စမပြည့်ပြတ်သေးပါဘူး။သူတို့ကဗီဇာတန်လေးတွားတိုးပေးမယ်။တိုးပေးတဲ့အခါမှာကျောင်းကလည်းအတူတူကတွားတိုးကြရမှာဖြစ်တယ်။တွားတိုးတဲ့အခါမှာကျောင်းကလိုက်လာပေးမှာဖြစ်တယ်။ကျောင်းကဗီဇာတွားတိုးတဲ့အခါမှာ1,000ဖြစ်ကုန်မယ်။1,900ကတော့အများနဲ့ကိုပေးနေရအောင်မှာဖြစ်တယ်။ပြီးလို့ရှိရင်စာဖို့တောက်ဖို့နေဖို့တွေလည်းရှိအောင်မယ်။ပြီးတော့တကူကတော့မမိတ်ပါနဲ့။အဲ့ဒီ Thai Language School ကတချို့ကကြတော့တကယ်တက်တဲ့အကြောင်းရှိသလိုတချို့ကြတဲ့ဗီဇာပဲဝယ်လိုက်တဲ့သဘောမျိုးလည်းရှိပါတယ်။ဒါကြောင့်အဲ့ဒီဗီဇာလေးကိုပဲဝယ်လိုက်ပြီးတော့တစ်နှစ်လုံးလုံးမှာဒီညမှာပဲတခြားလုပ်တွေလုပ်မယ်ဆိုတဲ့လူတွေလည်းအဆင်ပြေတာပေါ့။ဒါကြောင့်ကိုရှောက်မဲ့အကြောင်းကအကြောင်းအပြအကြောင်းပဲလားဒါမှမဟုတ်ရှင်တကယ်တက်ရမယ့်အကြောင်းလားဆိုတာလေးကိုတော့တစ်ချက်စုံစမ်းဖို့အတွက်အရေးကြီးပါတယ်။ကိုယ်တိုင်လုပ်နိုင်တဲ့ဆိုလို့ရှင်တော့ပေါ့နော်။မေးမြန်းစုံစမ်းပြီးတော့လုပ်ကြည့်ကြပါ။မလုပ်နိုင်ဘူးဆိုလို့ရှင်ပေါ့နော်ဝန်ဆောင်မှုပေးတဲ့လူအတိရှိပါတယ်သူစီမှာကျွန်တော်ဆက်သွယ်ပြီးတော့ချိတ်ပေးလို့ရပါတယ်အားလုံးအဆင်ပြေပါစေကျေးဇူးအများကြီးတင်ပါတယ်